တကုံမဲဆန္ဒနယ်မှာဒေါက်တာတော်သက်ခိုင်ဆွေးနွေးဖို့ဖြစ်ပါတယ်။လေဆာပါတော့ပြည်သူ့လွှတ်တော်ဥက္ကဋ္ဌကြီးနဲ့ပြည်သူ့လွှတ်တော်ကိုယ်စားလှယ်များကြွားရောက်လာကြတဲ့ပြည်ထောင်စုဝန်ကြီးများနဲ့ဧည့်သည်တော်များအားလုံးမင်္ဂလာပါရှင်။ကျွန်မကတော့ရန်ကုန်တိုင်းဒေသကြီးတကုံမဲဆန္ဒနယ်မှပြည်သူ့လွှတ်တော်ကိုယ်စားလှယ်ဒေါက်တာတော်သက်ခိုင်ဖြစ်ပါတယ်။ဥက္ကဋ္ဌကြီးရှင်ကျွန်မအနေနဲ့ဝေါ်မဲဆန္ဒနယ်မှတင်သွင်းတဲ့ သောနမဲဆန္ဒနယ်မှဥတင်ထွေတင်သွင်းတဲ့ကျေးလက်နေပြည်သူများစင်ရွမ်ဘာမှုျျှော့ချရေးနဲ့လူမှုလူနေမှုအဆင့်အတန်းမြှင့်မားရေးအတွက်လေယာက ାନ ာဖွင့်မျိုးတိုးတက်ပြီးတဧကအထွတ်နှုံမြှင့်မားလာစေရန်စိုက်ပျိုးရေးနဲ့တပိုင်းတနိုင်မွေးမြူရေးလုပ်ငန်းများကိုတွဲဖက်လုပ်ကိုင်စေမဲ့အစီအမံများအားဦးစားပေးအကောင်အထည်ဖော်ဆောင်ရွက်ပေးမနိုင်ပါရန်နိုင်ငံတော်အစိုးရအားတိုက်တွန်းကြောင်းအဆိုကိုအပြုတ်သော့နဲ့အကြံပြုဆွေးနွေးသွားမှာဖြစ်ပါသည် ကိုယ်တင်ထွေးတင်သွင်းတဲ့အဆိုမှာစိုက်ပြိုးရည်နဲ့မွေးမြွေးလုံငန်းများကိုတိုးတက်စေဖို့လယ်စိုက်တောင်သူများခင့်မီစိုက်ပျိုးစနစ်နဲ့စိုက်ပျိုးနိုင်ပြီးမှန်ကန်တဲ့မြေဩဇာများရွေးချယ်အသုံးပြုနိုင်ဖို့ပညာပေးခြင်းမျိုးကောင်းမျိုးသတ်များရရှိနိုင်ရန်ဈေးကွက်ဖော်ဆောင်ပေးခြင်းရေပေးဝေမှုများလုံလောက်စွာရရှိစေခြင်းစိုက်ပျိုးစေ့ချင်းငွေများလုံလောက်စွာရရှိစေခြင်းရာသီဥတုဖောက်ပြန်မှုနဲ့သဘာဝဘေးအန္တရာယ်များတန်မှခံနိုင်ရည်ရှိစေရန်အသီးနှံအမဂန်ထားရှိခြင်းတို့ကိုဆွေးနွေးခဲ့ပါသည် လ गाव ချက်ထဲမှာစိုက်ပျိုးစိချင်းွေလုံလုံလောက်လောက်ရရှိရန်နဲ့အသီးနှံအာမခံစည်းကွက်ဖွံ့ဖြိုးတိုးတက်ဖို့နဲ့ပတ်သက်လို့အကြံပြုဆွေးနွေးသွားမှာဖြစ်ပါတယ်ရှင်။ဥက္ကဋ္ဌကြီးရှင်မြန်မာနိုင်ငံဟာကမ္ဘာလူဦးရေအများဆုံးဖြစ်တဲ့တရုတ်ပြည်သူသမ္မတနိုင်ငံနဲ့အိန္ဒိယနိုင်ငံချာမှာရှိပြီးအာဆီယံဒေသနဲ့စီးပွားရေးချိတ်ဆက်ဆောင်ရွက်မှုတွေအတွက်လည်းအဓိကကျတဲ့ပထဝီအနေထားကိုပိုင်ဆိုင်ပါတယ်။ ဒါအပြင်မြန်မာနိုင်ငံမှာမတူကွဲပြားတဲ့ရာသီဥတုတောတောင်ရေမြေတွေနဲ့ဖြစ်ပေါ်နေတဲ့နေဟာစနစ်တွေကြောင်းကောက်ပဲသီးနှံပန်းမှန်မျိုးစုံဖြစ်ထွန်းနိုင်တဲ့အပြင်တာငားမွေးမြူရေးကိုလည်းအထောက်အကူပြုနိုင်ပါတယ်။အဲ့ဒီအချက်တွေကြောင်းနိုင်ငံရဲ့အရေးကြီးလာတဲ့စိုက်ပျိုးရေးကဏ္ဍကိုချင်းငွေဝန်ဆောင်မှုပေးနေတဲ့မြမလဲရာဖွင့်မျိုးတိုးတက်မှုပံဟာမိမိရဲ့ချင်းငွေဝန်ဆောင်မှုကိုယူကြတဲ့ customer များရဲ့လိုအပ်ချက်ကိုပြည့်ပြည့်ဝဝဝန်ဆောင်မှုပေးနိုင်ဖို့ အနံငွေများလက်ခံပြီးစိုက်ပြိုးစိချင်းငွေများလုံလုံလောက်လောက်ထုတ်ပေးနိုင်တဲ့ဒင်ပြည့်ကြပ်ပြည့်ပန်းဖြစ်ဖို့လိုအပ်နေပါတယ်။မြမလဲရာဖွင့်မျိုးတိုးတက်ရေးပန်းအနေနဲ့ထုတ်ချင်းနိုင်တဲ့ငွေပမာဏအချိန်တိုင်းတာနဲ့ထုတ်ချင်းငွေအမျိုးအစားတို့ဟာစိုက်ပြိုးတောင်သူတွေအပါအဝင်စိုက်ပြိုးရေးကဏ္ဍတစ်ခုလုံးတိုးတက်ဖွံ့ဖြိုးဖို့အတွက်တကယ်ပဲထိထိရောက်ရောက်ဝန်ဆောင်မှုပေးနိုင်မီလားဆိုတာကိုမိမိတို့ကိုယ်တိုင်အာမနာတမ်းစမ်းစစ်သင့်ပါတယ်။ ချင်းငွေထုတ်ချေးခြင်းပုံစံရေရှိအကျိုးဖြစ်ထွန်းအောင်ဆောင်ရွက်ရမှာဖြစ်ပြီးအမှန်တကယ်တောင်သူများအကျိုးရှိမဲ့ပုံစံဖြစ်စေဖို့နဲ့စိုက်ပျိုးရေးကိုအခြေခံနဲ့နိုင်ငံတော်စီးပွားရေးတိုးတက်စေဖို့ချင်းငွေတက်တမ်းပမာဏနဲ့ချင်းငွေမျိုးစားတွေကိုပြန်လည်စင်းစားပြီးစိုက်ပျိုးရေးနဲ့စိုက်တဲ့အချားရင်းနှီးမြုပ်နှံမှုကွင်းဆက်များအတွေ့နဲ့လိုအပ်တဲ့ငွေထုတ်ချေးခြင်းမျိုးဖြစ်လာအောင်ဆက်လက်ဆောင်ရွက်တိုးမြှင့်ဆောင်ရွက်သင့်ပါရဲ့လက်ရှိအချိန်မှာမြမလယ်ယာဖွံ့ဖြိုးတိုးတက်ရေးဗန် ချင်းငွေရဲ့88ရာဂိုင်လုံးဟာလယ်ဆိုင်တောင်သူတွေအတွက်တာဖြစ်ပြီးလဲသမားတူးကိုလည်းစေအေကအထိသာထုတ်ချေးနိုင်ပါလေစိုက်ပြိုးရင်းနဲ့ဆက်နွယ်တဲ့အောက်ပါဆက်ဆက်လုပ်ငန်းမျိုးကိုမထုတ်ချေးနိုင်သေးတာကိုလေ့လာတွေ့ရှိရပါတယ်ရှင်။မွေးမြွေးနဲ့ရင်းလုပ်ငန်းဈေးွက်အလားလာရှိပြီးတန်ဖိုးမြင့်ထုတ်လုပ်နိုင်ပေမဲ့တည်တည်ဝလံပန်းမှန်များနဲ့ဆက်မှုတင်းနှံများစိုက်ပြိုးထုတ်လုပ်ခြင်းမျိုးကောင်းမျိုးတန်ရရှိရေးစိုက်ပြိုးနှီးပညာသိင်းများနဲ့တိုးလောင်ခြင်းနှီးပညာများရယူခြင်း တဲ့ယူပို့ဆောင်ရင်းနဲ့ခិမီစက်ကရိယာများဝယ်ယူခြင်းတံပိုးမြင့်ထုတ်လောက်ခြင်းရောင်းဝယ်ဖောက်ကားခြင်းဈေးကွက်ရှာဖွေခြင်းတို့ဖြစ်ပါလေရှင်။ယခုပြောခဲ့တဲ့လုံ गा များအတွေ့ချင်းငွေများထုတ်ပေးနိုင်ခဲ့လို့ရှင်။စိုက်ပြိုရေးကဏကြီးတစ်ခုလုံးဖွင့်မျိုးတိုးတက်ပြီးစီးပွားရေးနဲ့အလုပ်အကိုင်ခွင့်လန်းများပုံမိုရရှိပြီးပြည်တွင်းပြည်ပဈေးကွက်များကိုတင်ပို့နိုင်ခြင်းဖြင့်နိုင်ငံသားငွေများလည်းတိုးတက်ရရှိနိုင်မှာဖြစ်ပါလေရှင်။ဥက္ကဋ္ဌကြီးရှင်။လေယာဉ်နဲ့စိုက်ပြိုရေးထွက်ကုန်များဟာ ရာတိဥဒ္ဓသဘာဝဘေးအန္တရာယ်ပိုးမွှားများ dàn နဲ့ဈေးနှုံးမတိမငိမ်ဖြစ်ခြင်းရဲ့ dàn များခံရနိုင်တာကြောင့်တောင်သူများချေးငွေပြတ်မဆပ်နိုင်တဲ့အဖြစ်များမှกินွေပြီးဆုံးရှုံးနိုင်ခြင်းများမှခံနိုင်ရင်ရှိဖို့အနာကနှက်ပဖို့စိုက်ပျိုးရေးအာမခံလုပ်ငန်းကိုလည်းတွင်းကျေအောင်မြေដాంမြောက်တဲ့မှာကြောင့်တိုက်တွန်းပြောကြားလိုပါတယ်ရှင်ဒီနေရာမှာကျွန်မအထူးပြုပြောကြားလိုတာကတော့လယ်စိုက်တောင်သူများဖြင့် ဆိုင်ပြိုရည်နဲ့ဆက်နွယ်လောက်ကင်ကြတဲ့ပြည်သူများကိုချင်းငွေလုံလောက်စွာရရှိပြီးတိုင်းပြည်စည်းဝါရေးတိုးတက်ဖွံ့ဖြိုးစေဖို့မြမလေယာဖွံ့ဖြိုးရေးဘဏ်အပြင်ချင်းငွေဝန်ဆောင်မှုဈေးကွက်ဖြစ်ထွန်းလာစေဖို့အခြားနီလမ်းများဖြစ်ရင်လည်းພັນတီးပေးစေလိုပါတယ်။ဥပမာဂိုထောင်များမှာသိုမီးထားတဲ့လေယာထွက်ကုန်များကိုအာမခံထားပြီးငွေချင်းနိုင်ခြင်းစိုက်ပြိုရည်ခန္ဓာရင်းနှီးမြှုပ်နှံမှုရန်ပုံငွေတည်ထောင်ခြင်းကျွေးမီအာမခံရန်ပုံငွေများတည်ထောင်ခြင်း အသေးစားချင်းွေလုံငန်းများကိုမြေတောင်မြောက်ခြင်း၊ရာတီဥရုညွန့်ကင်းကိုအခြေခံနဲ့စိုက်ပြိုရီအာမကန်စနစ်များထားရှိခြင်းနဲ့ဈေးွက်သတင်းအချက်အလက်မျှဝေခြင်းတို့ဖြစ်ပါတယ်။ဤကုံချုပ်အနေနဲ့ပြောရလို့ရှိရင်မြမစိုက်ပြိုရီကန္နာပုံမိုဖွင့်မျိုးတိုးတက်လာဖို့မြမလေယာဖွင့်မျိုးတိုးတက်မှုအပြင်ပௌကလိကကန္နာအသေးစားချင်းွေဈေးွက်ပုံမိုအားကောင်းလာဖို့နဲ့စိုက်ပြိုရီအာမကန်ဈေးွက်တွေကိုဖော်ထုတ်ပြီးစိုက်ပြို ဒီချင်းွေများမြမလေရဖွင့်မျိုးတို့တက်ရဘန်တစ်ခုတည်းကိုအလွန်မင်းအားထမှုမှတပြေးပြေးျှော့ချနိုင်ဖို့အစီအစဉ်တွေချမှတ်ဆောင်ရွက်တက်มาရရှင်။ဥက္ကဋ္ဌကြီးရှင်မြန်မာနိုင်ငံဟာစိုက်ပျိုးရေးနိုင်ငံဖြစ်တဲ့အလျောက် နိုင်ငံတော်အစိုးရမှစိုက်ပျိုးရေးကဏ္ဍကိုတိုးတက်ဖွံ့ဖြိုးအောင်ထောက်ပေါင်းဆောင်မှမြေដాంမြောက်ခြင်းဟာတိုင်းပြည်ရဲ့စည်ရန်နှွမ်းပါမှုကိုရော့ကျစေပြီးကျော်ဝချမ်းသာမှုရဲ့အတီးပွင့်လေးကိုအတူတကွမျက်ဝေပိုင်ဆိုင်နိုင်ကြမှာဖြစ်လို့ဝေါ်မဲဆန္ဒနယ်မှဥတင်ထရိတ်တင်သွင်းတဲ့အစိုးကိုထောက်ခံအကြံပြုရင်းဤကုံချိုးအပ်ပါတယ်ရှင်ဂျေဆုတင်ပါတယ်ရှင်